မြန်မာပြည်သူများအားလုံးပဲမင်္ဂလာပါရှင်။သတင်းတူသတင်းမှားများကိုတိုက်ဖြတ်ခြင်း Misinformation Buster အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျမတို့ကြူချက်ပါ။ဒီတစ်ပတ်မှာတော့ Hey Hot အဆိုတော်ဗျူဟာတည်ဆုံသွားပြီလို့ပြန့်နှံ့နေတဲ့ကောလာဟာလာနဲ့အတူ Online ဆယ်လီတွေရဲ့ဓာတ်ရိုက်ထုတ်လွှင့်တာတွေကိုပြန်လည်အသုံးပြုပြီး Live အတူတွေလွှင့်နေကြတဲ့အကြောင်း Elon Musk ကအိမ်အောင်ရှင်မဆက်ရုပ်တီထွင်ထားတာမရှိတဲ့သတင်းနဲ့ထိုင်းနိုင်ငံမှာအာဏာသိမ်းပြီးပြီဆိုတဲ့ပြန့်နှံ့နေတဲ့သတင်းမှာစတဲ့တပတ်အတွင်းမှာဖော်ထုတ်ထားတဲ့သတင်းတူသတင်းမှားတွေကိုစူးစီးတင်ဆက်ပေးမှာပါရှင်။အခုပထမဆုံးအနေနဲ့တရေးစရာနိုင်မြန်မာရဲ့တားဖြစ်သူဟေဟော့အဆိုတော်ဗျူဟာဟာမေလ26ရက်နေ့မနက်ပိုင်းမှာတည်ဆုံးခဲ့ပြီးဆိုတဲ့သတင်းပြန့်နှံ့နေပါတယ်။အဲ့ဒီသတင်းကိုသဲအီးမွန်ဆိုတဲ့ Facebook အကောင့်ကနေအဆိုတော်ဗျူဟာတည်ဆုံးပြီးဒီမနက်4နာရီလောက်ကဆုံးသွားပါပြီ။ Confirm မှာဆိုပြီးမေလ26ရက်နေ့မနက်ပိုင်းမှာအစောဆုံးဖြန့်ဝေခဲ့တာပါ။အဲ့ဒီ post ရဲ့မှတ်ချက်ထဲမှာသူဟာဗျူဟာရဲ့အိမ်နီးနာချင်းဖြစ်ပြီးဒီသတင်းကိုဗျူဟာရဲ့မိသားစုစီကနေသိခဲ့တာပါဆိုပြီးဖော်ပြထားပါသေးတယ်။အခုတော့အဲ့ဒီ post ကိုပြန်ဖြတ်သွားခဲ့ပြီးဖြစ်ပေမဲ့မဖြတ်ခင်အထိအဲ့ဒီ post ကိုဖြန့်ဝေသူ800နီးပါးအထိရှိခဲ့ပြီးတခြားအနေတစ်ဆင့်ကူးယူဖော်ပြတာတွေလည်းရှိနေပါသေးတယ်။အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးအဆိုတော်ဗျူဟာရဲ့မိသားစုဝင်တွေကိုမင်းမြန်းတာမှာသူတို့အနေနဲ့အဆိုတော်ဗျူဟာဖမ်းဆီးခံခဲ့ရတဲ့မေလ23ရက်နေ့ညနေကနေမေလ28ရက်နေ့အထိအဆက်အသွယ်မရသေးသလိုအဆိုတော်ဗျူဟာတည်ဆုံတဲ့အကြောင်းကိုလည်းမိသားစုစီကိုအကြောင်းကြားလာခြင်းမရှိသေးဘူးလို့အဆိုတော်ဗျူဟာရဲ့ဖခင်တရေးစရာနိုင်မြမာကမင်းစမကိုပြောပါရယ်အဆိုတော်ဗျူဟာရဲ့အမျိုးသမီးဖြစ်သူမတ်ခင်ချစ်ကျင်ကိုခင်မုန်းဖြစ်သူတည်ဆုံကြောင်ပြန့်နှံ့ခဲ့တဲ့သတင်းနဲ့ပတ်သက်ပြီးမင်းမြန်းနာမှလည်းမဟုတ်ကြောင်ပြန်လည်ဖြေကြားခဲ့ပါရယ်အစိုးရဗျူဟာရဲ့ညီဖြစ်သူကိုရဇဝင်ကလည်းသတင်းတွေကို source ခိုင်မာမှတင်ဖို့သူ့ရဲ့လူမှုကွန်ရက်မှာတင်ထားပြီးအဲဒီ post ရဲ့မှတ်ချက်အောက်မှာအစိုးရဗျူဟာတည်ဆုံခဲ့တယ်လို့ဖြန့်ဝေတဲ့သူဟာအခြေမြင့်မရှိကြောင်းနဲ့တမင်တကာသတင်းတူဖြန့်ဝေနေတာဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါအပြင်ဗျူဟာတည်ဆုံတယ်လို့သတင်းဖြန့်ဝေတဲ့ Facebook အကောင့်ဟာညဉ့်ညမ်းပုံတွေတင်လို့ရှိပြီးဘသူဘဝဖြစ်တယ်ဆိုတာကိုတော့တိတိကျကျဖော်ပြထားတာမရှိတဲ့အကောင့်တူဖြစ်နေတာကိုတွေ့ရပါတယ်။လက်ရှိမှာအဆိုတော်ဗျူဟာကိုဘယ်နေရာမှာဖမ်းဆီးထားတယ်ကိုတော့မိသားစုဝင်တွေကမသိရှိရသေးပဲမိသားစုဝင်ကတဆင်ဗျူဟာတည်ဆုံသွားပြီဖြစ်တယ်လို့ဖြန့်ဝေနေတဲ့သတင်းဟာခိုင်မာမှုမရှိတဲ့ကောလာဟလတစ်ခုပဲဖြစ်ပါရဲ့ရှင်။အခုဆက်လက်ပြီးလူမှုကွန်ရက်မှာနာမည်ကျော်ကြတဲ့ online ဆယ်လီတွေရဲ့ဓာတ်ရိုက်ထုတ်လွှင့်မှုတွေကိုပြန်လည်အသုံးပြုပြီးလူမှုကွန်ရက်ကိုအသုံးပြုသူတွေရဲ့အချက်အလက်ကိုခိုးယူတာတွေရှိနေပါတယ်။Live Corner Store ဆိုတဲ့ Facebook page ကနေ online ဆယ်လီဖူးပွင့်ခိုင်အပါအဝင်တခြားဆယ်လီတွေရဲ့အရင်တုန်းကလွှင့်ခဲ့တဲ့ live video တွေကိုပြန်လည်အသုံးပြုပြီးဖြန့်ဝေနေပါတယ်။ဒီလိုထုတ်လွှင့်တဲ့အခါမှာဖုန်းပေလှူကြောင်းနဲ့ဖုန်းပေကိုကန်ဆယ်မဲ့အနေနဲ့ဖောက်ပေးမယ်ဆိုပြီးကြိရှိသူတွေကိုဆွဲဆောင်လေးရှိပါတယ်။အဲ့ page ဟာ2023ခုနှစ် February လမှာခင်ဝင်းဝါဖန်ဆိုတဲ့နာမည်နဲ့စတင်အသုံးပြုထားတာပါ။သူတို့ဟာ website တစ်ခုရဲ့ link ကိုပေးထားပြီးအဲ့ဒီ website မှာမှတ်ပုံတင်သူတွေထဲကကန်ထိုးရှင်ရွေးချယ်ပြီးစုငွေကျပ်350ချင်းမြန်မာဖြစ်တယ်လို့မလုံးပေးဖိတ်ခေါ်ထားပါတယ်။အဲ့ဒီ website link ကိုဝင်ရောက်စစ်ဆေးကြည့်တဲ့အခါမှာတန်တရားဖြစ်စရာကောင်းတဲ့စာမျက်နှာတစ်ခုကိုရောက်ရှိသွားပြီးကန်ဆန်းဖို့အတွက်မှတ်ပုံတင်ပြုလုပ်ဖို့ဝင်ရောက်ရမှာဖြစ်ပါတယ်။အဲ့လိုမှတ်ပုံတင်ဖို့ link ကိုဝင်တဲ့အခါမှာကွန်ပျူတာမှာ virus ကာကွယ်ရေးအတွက်အသုံးပြုတဲ့ software ကမိမိရဲ့ပတ်စံနဲ့ပုံကိုရေးဆိုင်ရာအချက်အလက်တွေဆုံးရှုံးနိုင်တယ်လို့အန္တရာယ်ရှိတာကြောင့်ဝင်ရောက်ရန်မသင့်လို့သတိပေးပါရစေ။အဲ့ဒီ page ကနေထုတ်လွှင့်တဲ့ဓာတ်ရိုက်ထုတ်လွှင့်မှုတွေမှာဖူးပွင့်ခိုင်အပါအဝင်တရုတ်ဆောင်ခင်းဝင်းဝါနဲ့တခြားထင်ရှားသူတွေရဲ့ထုတ်လွှင့်မှုတွေကိုလည်းတွေ့ရပါရစေ။ဒါနဲ့ပတ်သက်ပြီးဖူးပွင့်ခိုင်ကသူ့ရဲ့တရားဝင်စာမျက်နှာမှာသူ့နာမည်နဲ့စာမျက်နှာအတူတွေကလွန်ခဲ့တဲ့6လလောက်ကထုတ်လွှင့်မှုတွေကိုပြန်လည်အသုံးပြုပြီးအတူတွေပြုလုပ်နေတဲ့အကြောင်းနဲ့သူမကန်ဆန်းမဲ့ငွေ6သိန်းရဖို့ပတ်စံ2000ကြိုတင်လွှဲခိုင်းတာမျိုးကိုမပြုလုပ်ဘူးလို့ရှင်းထားပါတယ်။ဒီလိုစာမျက်နှာတွေဟာအင်တာနက်သုံးစွဲမှုမြင့်မားလာတဲ့နောက်ပိုင်းမှာတစတစပိုများလာကအင်တာနက်အသုံးပြုသူတို့ကိုရည်ရွယ်ပြီးပွက်လည်လာကြတာပဲဖြစ်ပါတယ်။မလုံးပေးဆွဲဆောင်မှုတွေနဲ့အင်တာနက်အသုံးပြုသူတွေကိုသူတို့စာမျက်နှာကိုပြန်ပြီးမျှဝေခိုင်းတာ like လုပ်ခိုင်းတာတွေဟာလူသိများလာစေဖို့လုပ်နေတာပဲဖြစ်ပါတယ်။ဒါအပြင် website link တွေကိုဝင်မိတယ်ဆိုရင်လည်းမိမိရဲ့ phone ကွန်ပျူတာကိုပျက်စီးစေတဲ့ virus တွေဝင်နိုင်ပြီးကိုယ့်ကိုယ်ရဲ့အချက်အလက်တွေကိုပါခိုးယူနိုင်အောင်ဆောင်ရွက်ထားတာတွေလည်းရှိနိုင်ပါတယ်။ဒါကြောင့်ကြော်ကြားသူတွေရဲ့ဓာတ်ရိုက်ထုတ်လွှင့်မှုတွေကိုပြန်လည်အသုံးပြုပြီးကန်ဆယ်မဲ့ဖောက်ပေးမယ်လို့ဆွဲဆောင်နေတဲ့ page တွေကနေဖော်ပြထားတဲ့ link တွေထဲကိုမဝဲရောက်ကြဖို့သတိပေးလိုက်ပါရစေရှင်။ခုနောက်ထပ်တစ်ပုတ်အနေနဲ့ကမ္ဘာအချမ်းသာဆုံးစီးရင်ဝင်ပုဂ္ဂိုလ်တဦးဖြစ်တဲ့အပြင် Twitter, SpaceX နဲ့ Tesla ကုမ္ပဏီတွေရဲ့ CEO လည်းဖြစ်တဲ့ Elon Musk ဟာအိမ်အောင်ရှင်မဆက်ရုပ်ကိုတီထွင်ခဲ့ပြီးဆိုတဲ့သတင်းတွေလူမှုကွန်ရက်မှာပြန့်နှံ့နေပါတယ်။ Captain Wen ဆိုတဲ့ Facebook အကောင့်ကနေကမ္ဘာအချမ်းသာဆုံးတချေကြီး Elon Musk ရဲ့နောက်ဆုံးတီထွင်မှုတစ်ခုပါ Robot Wife
အိမ်အောင်ရှိမှဆက်ရုပ်ပါလာမယ့်2023စက်တင်ဘာလမှာဈေးကွက်ထဲစပြတ်ပါမယ်လို့ရှင်းသားပြီးမေလ20ရက်နေ့မှာဖြန့်ဝေခဲ့ပါတယ်။ Elon Musk ကဆက်ရုပ်အမျိုးသမီးတွေကိုပွေဖက်နှမ်းရှုံနေတဲ့ပုံတွေနဲ့တွဲလျက်ဖော်ပြထားပါတယ်။ဒီအကြောင်းကိုတခြား Facebook page ဖြစ်တဲ့ Moon Woo page ကလည်းကူးယူဖော်ပြထားပြီးထက်ဆင့်ဖြန့်ဝေတာတွေလည်းရှိနေပါတယ်။ဒီကြောင်ရံနဲ့ပတ်သက်ပြီးအချက်လက်စစ်ဆေးသူတွေက Google မှာရှာဖွေစစ်ဆေးခဲ့ပြီးသတင်းတူမှာဖော်ပြထားတဲ့ post တွေဟာ AI လို့ခေါ်တဲ့ဉာဏ်ရည်တူနဲ့ဖန်တီးထားတဲ့ပုံတွေဖြစ်နေတာကိုတွေ့ရပါတယ်။ပြင်သစ်နိုင်ငံအခြေစိုက်သတင်းဌာနတစ်ခုဖြစ်တဲ့ France 24သတင်း website မှာ Elon Musk အနေနဲ့အင်အောင်ရှင်မဆက်ရုပ်ကိုတီထွင်ထားခြင်းမရှိဆိုတဲ့ခေါင်းစဉ်နဲ့အချက်လက်စစ်ဆေးထားပါတယ်။အဲ့ဒီစစ်ဆေးချက်မှာ AI နဲ့ဖန်တီးထားတာကြောင့်ဆက်ရုပ်ရဲ့လက်တွေနဲ့ Elon Musk ရဲ့ပခုံးပေါ်တင်ထားတဲ့လက်တွေဟာဝေးကွာနေကြောင်းကိုထောက်ပြထားပါတယ်။ဒါအပြင်အဲ့ဒီပုံတွေကိုမေလ4ရက်နေ့မှာ Xavier Art ကဖန်တီးခဲ့တာဖြစ်ပြီးသူ့ရဲ့ဖန်တီးမှုတွေကို credit မပေးဘဲယူသုံးနေတဲ့အကြောင်းကိုလည်း Artist to Inspire Instagram account ကနေတင်ထားပါဗျ။အဲ့ဒီပုံတွေဟာ AI နဲ့လုပ်ထားတာပဲဖြစ်ပြီးလက်တွေမှာအမျိုးသမီးဆက်ရုပ်တွေကိုထုတ်လုပ်ထားနိုင်ခြင်းမရှိသေးဘူးလို့အချက်လက်စစ်ဆေးတဲ့အဖွဲ့ဖြစ်တဲ့ Fact Crescent ကဖော်ပြထားပါဗျ။ဒါကြောင့် Elon Musk အနေနဲ့အင်အောင်ရှင်မဆက်ရုပ် Robot Y Titan ခဲ့တဲ့ဆိုတဲ့သတင်းဟာAI ဉာဏ်ရည်တုနဲ့ဖန်တီးထားတဲ့ပုံတွေကိုဖော်ပြထားတဲ့သတင်းမှတစ်ပုတ်ပဲဖြစ်ပါရဲ့ရှင်။အခုနောက်ဆုံးတစ်ပုတ်အနေနဲ့ထိုင်းဝန်ကြီးချုပ်အစ်စ်ကိုထိုင်းစစ်တပ်ကဖမ်းဆီးကအာဏာသိမ်းခြင်းဖြစ်ပွားနေပြီဆိုတဲ့သတင်းမှလူမှုကွန်ရက်မှာပြန့်နှံ့နေပါတယ်။ထိုင်းဝန်ကြီးချုပ်အစ်စ်ကိုထိုင်းစစ်တပ်ဖမ်းဆီးပြီးအာဏာသိမ်းပြီဆိုတဲ့ခေါင်းစဉ်နဲ့ HD Video ဆိုတဲ့ Facebook စာမျက်နှာမှာဗီဒီယိုဖိုင်တစ်ခုကိုမေလ24ရက်နေ့ကဖြန့်ဝေထားပါတယ်။အဲ့ဒီဗီဒီယိုဖိုင်ကိုကြည့်ရှုသူ63,000နဲ့အထက်ရှိပြီးlike လို့သူ3000ကျော်ရှိရပြန်လည်မျှဝေတာ16000ခုရှိနေပါတယ်။အဲ့ဒီဗီဒီယိုဖိုင်မှာဖော်ပြထားတဲ့ခေါင်းစဉ်နဲ့ဗီဒီယိုဖိုင်ထဲမှာအမှန်တကယ်ပြောဆိုထားတဲ့အကြောင်းအရာဟာလွဲမှားနေတာကိုတွေ့ရပါတယ်။73မိနစ်ကျော်ကြာတဲ့အဲ့ဒီဗီဒီယိုဖိုင်ဟာဗီဒီယိုဖိုင်ရဲ့ဆက်စခြင်းကနေ10မိနစ်ကျော်လောက်အချိန်ထိထိုင်းဝန်ကြီးချုပ်ပရယုတ်က2023ထိုင်းနိုင်ငံရွေးကောက်ပွဲနဲ့ပတ်သက်ပြီးပြောဆိုထားတာကိုတွေ့ရပါတယ်။အဲ့ဒီအကြောင်းအရာကို ARD Times သတင်းဌာနကမေလ24ရက်နေ့မှာအစိုးရတစ်ကိုအာဏာလွှဲပြောင်းပေးမယ်လို့ထိုင်းဝန်ကြီးချုပ်ပရယုတ်အိုချာကတိပြုဆိုတဲ့သတင်းကိုပြန်လည်တင်ဆက်ထားတာပါ။ထိုင်းသတင်းမီဒီယာတစ်ခုဖြစ်တဲ့ Bangkok Post သတင်းဌာနကမေလ28ရက်နေ့မှာတိုင်းနိုင်ငံရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့ Move Forward Party ဦးဆောင်သူပီတာကညွန်ပေါင်းအစိုးရဖွဲ့စည်းဖို့တောင်းဆိုရဲဆိုတဲ့သတင်းကိုနှောက်ဆုံးဖော်ပြထားပါတယ်။သတင်းနှမှားမှာဖော်ပြထားသလိုထိုင်းဝန်ကြီးချုပ်အသက်ဖြစ်လာမဲ့ Mr. Peter Lynch-Rigrat ကိုထိုင်းစစ်တပ်ကဖမ်းဆီးခဲ့ပြီးထိုင်းနိုင်ငံမှာအာဏာသိမ်းမှုဖြစ်ပွားတဲ့အကြောင်းကိုတော့ထိုင်းနိုင်ငံကဘယ်ပြည်တွင်းပြည်ပသတင်းမီဒီယာမှမဖော်ပြထားကြပါဘူး။ထိုင်းနိုင်ငံထဲမှာလည်းပုံမှန်အတိုင်းသွာလာလှုပ်ရှားနေကြပြီးအာဏာသိမ်းတဲ့အရေးအယောင်မတွေ့ဘူးလို့ထိုင်းနိုင်ငံဘန်ကောက်မြို့မှာနေထိုင်သူတဦးကပြောပါရယ်။HD Video Page ကနေမေလ26ရက်နေ့မှာအကြောင်းအရာနဲ့ခေါင်းစဉ်လွဲနေတဲ့ထိုင်းဝန်ကြီးချုပ်ပရယုတ်နဲ့ MFP ပါတီခေါင်းဆောင်ပီတာလင်ဂျာရွန်ရက်လို့နဲ့ပုံနေတဲ့ဗီဒီယိုဖိုင်တစ်ခုကိုဖြန့်ဝေထားပါသေးတယ်။ဒီဗီဒီယိုဖိုင်ကိုလည်း24နာရီအတွင်းကြည့်ရှုသူ3000ကျော်ကျော် like လို့သူ4000ကျော်နဲ့ပြန်လည်မျှဝေမှု200ကျော်ရှိပါတယ်။အဲ့ဒီဗီဒီယိုဖိုင်ထဲမှာနိုင်ငံရေးဆိုင်ရာသုံးသပ်ချက်တွေကိုရေးသားလေးရှိတဲ့ဦးလှစိုးဝေရဲ့ထိုင်းနိုင်ငံနဲ့ပတ်သက်ပြီးရေးသားထားတဲ့ပရယုတ်အတွက်ပါရရချေးရဖို့ဖြစ်လာနေပြီဆိုတဲ့သုံးသက်ချက်ကိုပြန်လည်တင်ဆက်ထားတာပါ။သတင်းမှားမှာဖြန့်ဝေတဲ့ HD Video Facebook စာမျက်နှာမှာအခုလိုလူစိတ်ဝင်စားစေမယ့်ခေါင်းစဉ်တွေနဲ့သတင်းဌာနတွေကနေဖော်ပြထားတဲ့သတင်းတွေကိုပြန်လည်တင်ဆက်ပြီးရုပ်ကအလွဲတွေနဲ့ခေါင်းစဉ်အလွဲတွေကိုတက်ကဖော်ပြလေရှိတာကိုတွေ့ရပါတယ်။ဒါကြောင့်ထိုင်းဝန်ကြီးချုပ်အစ်စ်ကိုထိုင်းစစ်တပ်ကဖမ်းဆီးကအာဏာသိမ်းလိုက်ပြီဆိုတဲ့သတင်းဟာမှားယွင်းနေပြီးလက်ရှိမှာအနာရပါတီ Move Forward Party ကပီတာဟာဖန်ဆီးခံရခြင်းမရှိပဲညွန်ပေါင်းအစိုးရဖွဲ့စည်းနိုင်ဖို့ကြိုးပမ်းလျက်ရှိတယ်လို့ထိုင်းမီဒီယာတွေမှာဖော်ပြလျက်ရှိနေပါတယ်ရှင်။တပတ်အတွင်းမှာပြန့်နှံ့ခဲ့တဲ့သတင်းတူသတင်းမှားတွေကိုတင်ဆက်ပေးခဲ့တာပါ။ဒီတပတ်ရဲ့သတင်းမှားများကိုတိုက်ဖြတ်ခြင်းအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကြည့်ရှုသူပရိသတ်တွေအနေနဲ့သတင်းမှားတွေတွေ့ခဲ့ရင်လည်းကျမတို့ရဲ့အချက်လက်စစ်ဆေးသူတွေစီကိုပေးပို့ကြဖို့ဖိတ်ခေါ်ပါတယ်။ပေးပို့မယ်ဆိုရင်တော့ဒီ link လေးကတစင်ပေးပို့နိုင်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။